ယေရှုနာမ၌ညီကောင်မတို့အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရယ်။ဒီနေ့အချိန်တိုင်းပြင်ဆင်ပေးတဲ့အထူးသဖြင့်ပြပြို့ကို Him Night မှာအခုလိုကုန်းတော်ချီးမွမ်းမှုအတွက်အခွင့်အရေးချိန်နေပြီးရဲ့ဖခင်ရဲ့ဂျေဇုတော်ကိုချီးမွမ်းပါရယ်။ပြီးရင်တော့ Hallelujah Worship Center အစီအစဉ်ပြီးနဲ့တင်းသူတင်းသင်းများအားလုံးကိုလည်းဖိတ်ခေါ်ရတဲ့အတွက်ဂျေဇုများကြီးတင်ပါရယ်။ပြပြို့ပထမတစ်ပုဒ်ကိုတော့ပြပြို့ရဲ့ဖေဖေအရန်ကြိုက်တဲ့သူခွန်အားအရန်ရရဲအမြဲတမ်းသူခွန်အားယူရဲသချင်းလေးနဲ့ဓမ္မသချင်းလေးနဲ့ဂုဏ်တော်ချီးမွမ်းခြင်းပါတယ် Oh Lord my God When I in awesome wonder consideThe worlds thy hands have made. I see the stars. I hear the rolling thunder. Thy path throughout the universe displayed. Then sing.How great thou art! Then sings my soul, my Savior God, to thee. How great thou art! How great thou art!
ဆရာဖြတ်ခင်ကျော်စွာကောင်းချီးပေးပါစေရှင်။